Boeing 737 Max လေးအသုံးပြုမှုကိုရပ်ဆိုင်းမှုအတွက်တရုတ်နိုင်ငံဘက်ကအမဲထုတ်ပြန်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ Ethiopia နိုင်ငံမှာပြီးခဲ့တဲ့မတ်လ10ရက်နေ့ကလေယာဉ်ပျက်ကျမှုဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပြီးနောက်မှာလူပေါင်း100ကျော်သေဆုံးခဲ့တာပါ။အဲ့ဒီပျက်ကျခဲ့တဲ့ Boeing 737 Max လေယာဉ်အသုံးပြုမှုရပ်ဆိုင်းမယ်ဆိုပြီးတော့လည်းတရုတ်နိုင်ငံဘက်ကနေအမဲထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါ Ethiopia နိုင်ငံမှာ March 10ရက်ကလေယာဉ်ပျက်ကျခဲ့ပြီးနောက် Boeing Company 737 Max လေယာဉ်အသုံးပြုမှုကိုရပ်ထားဖို့အတွက်တရုတ်လေကြောင်းထိန်းသိမ်းရေးအဖွဲ့ကတရုတ်လေကြောင်းလိုင်းတွေကို March 17ရက်ဒီနေ့17ရက်နေ့မှာပဲညွှန်ကြားခဲ့တာလည်းဖြစ်ပါတယ် Ethiopia လေကြောင်းလိုင်းဟာဆိုရင်တော့ 737 Max 8လေယာဉ်ဟာဆိုရင်ကျွန်တော်ကင်ညာနိုင်ငံမြို့တော် Nairobi ကို March 17ရက်ကပြန်တန်းပြီးမိနစ်ပိုင်းအကြာမှာပဲဖြတ်ကျခဲ့ပြီးလေယာဉ်ပေါ်ပါသွားတဲ့လူ158ဦးစလုံးသေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာဒါကတော့ဒါ Boeing 737 Max လေယာဉ်တွေရဲ့ပြီးခဲ့တဲ့6လတာကာလအတွင်းမှာတတိယအကြိမ်ပျက်ကျမှုဖြစ်ခဲ့ပြီးတော့ပြီးခဲ့တဲ့အောက်တိုဘာလတုန်းကလည်းအင်ဒိုနီးရှားနိုင်ငံကတံမိုးနဲ့လေကြောင်းလိုင်းဖြစ်တဲ့ Lion Airline နဲ့လေယာဉ်ပျက်ကျမှုဖြစ်ပွားခဲ့သေးတဲ့အတွက်ခီးသည်တွေနဲ့လေယာဉ်အမှုတန်းစုစုပေါင်း189ဦးအထိတောင်သေဆုံးခဲ့တာဖြစ်ပါတယ်လေယာဉ်ပျက်သန်းမှုတွေဘေးကင်းနိုင်ဖို့အတွက် Boeing Company Limited နဲ့ American လေကြောင်းအုပ်ချုပ်ရေးဌာနကိုဆက်သွယ်ပြီးမှဒါဂျက်လေယာဉ်တွေပျက်သန်းခွင့်ပြုမဲ့ပြုသွားမှာဖြစ်ပါတယ်လို့လည်းတရုတ်လေကြောင်းအုပ်ချုပ်ရေးဌာနကတာဝန်ရှိသူတွေအနေနဲ့ပြောထားတာပါခီးစဉ်အများစုအတွက် 737-800 လေယာဉ်အမျိုးအစားတွေကိုအစားထိုးအသုံးပြုခိုင်းထားပါတယ်လို့လည်းတရုတ်နိုင်ငံပိုင်းဒါခိုင်းချင်းသတင်းဌာနကနေဖော်ပြခဲ့သေးတာလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့ကျွန်တော် Ethiopia နိုင်ငံမှာ March 10ရက်ကလေယာဉ်ပျက်ကျခဲ့ပြီးတဲ့နောက်မှာဆိုရင်တော့ကျွန်တော် Boeing 737 Max လေယာဉ်အသုံးပြုမှုကိုဒါတရုတ်ကရပ်ဆိုင်းဖို့အတွက်အမိန့်ထုတ်ထားတယ်ဆိုတဲ့သတင်းအကြောင်းတစ်ခုပါ